lane ma bo no lane ma tu nya tei bi so yin le ko ka ba pyet ni ye ni be ai naw pyan ma ai bu tu ami song ma le ma ya ami ya a chan ni tong le ma ya anu ni tong le ma ya de so a phong phong ni pin bi pi lo ma a da pe ye ni tai okay chao song haw yin sain chi ma so twa chi ye chein ma patama bai chao de pi ai daw ai ma pyo twa po bi yin le ai ma ai ye alu ne la ne chi la chein ma lo a sin pi ba de a che che so raw le ai ma sa ti da นากูมาซะตีอ่ะอัจฉิสุราแลนเน่มาบ่เนาะแลนเน่มาตุ๊ยาตึกไปซุยิงลิกูกบ่าเป็ดเนี่ยหนีเว้ยไอ้หนองเป็ดไม่ไอ้กูแท้กอะเมยไอ้พ่อใหญ่ชื่ออ่ะซอะเมยไอ้ชื่อเนี่ยแลนเน่มาอะลูอะตุบาชื่ออ่ะพ่อใหญ่มาตั้วอีเดตะบัดละชื่อเหมลาอะลูนี่โหกูว่าพุ่ยเลยงะบีชื่อเราไม่เทนอูลูอเมยอ่ะตะติติติไม่อยากอูเว้ยอะลูยูอะลูยูไม่อยากไอ้มามาตะเกยยังชื่ออ่ะแต่ไงจิน ซုံးว่าได้เฉยมันสูชิปูซูดาบ่แท้ปูซูเลยเปียวกกก็เลยไม่ผิดเต็มรู้แล้วแท้นะอ่ะยังแลไม่ใจกูกูอ่ะกูไม่ใจกูไอ้หลูเว้ยนอกแท้ยังยินนี่แหละไม่สวยเดียวเว้ยนายุก็เลยตั้วไม่กูผิดน่ะยอกผิดตัวได้เฉยมางาเปียงแน่ตื่นไปกูเทนแน่เฉยตั้วพี่ยินสายไม่จี้ไล่ได้บ่อเส้นพี่บาดครับมาต้องกูตั้วได้อะตั้วกูว่าตั้วได้ไอ้จอกเลยตั้วไม่ติดไม่ติดดีใจแม้อะเต็งกูยอกละได้ไอ้อะตั้วกูไปผิดน่ะปฐมาก็อู้หม่องลั้นจองตั้
ပို့တယ်မတယ်ပြီးစရင်သွင်းတယ်ကိုရိုင်းဟိုဟိုဒီမိသကြိုးရဲ့အပေါဝအထိဟိုထက်ကိုကိုရိုင်းပို့တယ်အဲ့လိုမျိုးကြီးလှုပ်ဖြစ်တယ်ဟုတ်ဆိုတာအရှိမလေးအုံးလေးပဲပြန်ရတော့အမှတ်တရမျိုးပေါ့ဘယ်တော့ ਆ လဲအဲ့အဲ့ကြာပြီမတော်တော်ကြာသွားတယ်တော်တော်ကြီးကိုကြာသွားတဲ့အချိန်မှာထက်ကလေဘလို့မှအိမ်ပေါ်တက်ဖို့တော့မှလေမတက်ရဲပြီးရင်အမေကဈေးသွားပြီဆိုအမေမသွားနဲ့ဆိုအမေနောက်ကိုတကောက်ကောက်မလိုက်တဲ့လူတော့မှအဲ့လိုအမေအိမ်မကအမေနဲ့ထက်နှစ်ယောက်တည်းဟိုဆိုအမေကထက်ကိုဟိုဘယ်လိုရဲအောင်ဆိုပြီးတော့ထက်အိမ်နေတော့လူထွက်သွားအဲ့ကြာရင်ထက်ကလေတောက်ထက်ကိုငိုယိုပြီးအမေမလာသေးဘူးလားဆိုအဲ့လိုမျိုးပေါ့နော်နောက်ဆုံးလဲကြောင်ဘလို့မှမဖြစ်နိုင်ဘူးဆိုအမေဆုံးမှလည်းမရအမေကအကျန်းနီးသုံးလည်းမရအနုနီးသုံးလည်းမရတဲ့အစုံအဲ့ဒါဖုံဖုံနေပင့်ပြီးပြီးတော့မှအဲ့ဒါပေးရေလေးတိုက်ပြီးရင်အမေကနည်းနည်းလေးစိတ်ကိုနွေးနွေးထွေးထွေးလေးလှုပ်ပြီးတော့မှပဲအသားချသွားတာနာနာကြီးကိုညီမတင်မှာကြတော့ထက်ကအရင်တည်းကဟိုအသင်းဝင်ထားတယ်တော်တော်လေးလဲ run လိုက်တယ်ဒါပေမဲ့ပြီးလဲပြီးတော့အချိန်တွေတစ်ခုကြောင့်မလို့ထက်ဆက်မသွားပြတ်တော့ဘူးပေါ့နော်အခုကတော့ဥမောင်မရှိတဲ့အချိန်ဒီမှာဥမောင်ရဲ့ဖေဖေပေါ့နော်အဲနာကြီးလေးတော့သွားပြီးကူဖြစ်ပါတယ်အဲအနုပညာဝါသနာပါပြီးရင်နောက်ပိုင်းအဲ့လိုဝါသနာပါ surprise တအရန်ဝါသနာပါတယ်ဒီဥမောင်စီမှာလုံနေကြတဲ့မှာပေါ့နော်ဒီနာကြီးကိုညီမတင်မှာလုံနေနေထက်ထက်ပြီးတော့ပိုပြီးချဲ့ကျင်တာဆိုရင်ဒါ ambulance မောင်းတာပေါ့ambulance မောင်းတာအထီးပါသွားမလို့အထီးလောက်ပြီးတင်းနန်းနေလဲတက်မယ်လူမှုကေဟိုလိုမျိုးဆက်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 မဟုတ်ဘူးတစ်ထက်ကတစ်ဘက်မှာတရက်အမြဲတမ်းအဲ့လို bright heater နဲ့ပတ်သက်ပြီးသွားချက်တယ်လှုပ်ချက်တယ်အဲ့အဲ့စိတ်ကူးပေါ့နော်အဲ့စိတ်ကူးလေးရှိတာဖြစ်တဲ့တော့ကြောင့်တင်းနန်းနေတက်မယ်ပြီးတကယ်ကိုပြီပြီစီလှုပ်ချက်တယ်ဆိုတဲ့အာမျိုးလေးရှိတယ်ဒါပေမဲ့ဂျားထဲမှာအဲ့လိုပေါ့ဟိုခွေရေမပေးတာလေးနဲ့မှတော့မသွားဖြစ်လှုပ်ဖြစ်ဖို့ဖြစ်သွားတာဟုတ်ဟုတ်အကိုတော့အားပေးပါရင်တော့ဆိုထက်နောင်နိုင်ရစရာဆိုလို့ရှိရင်ထက်ရဲ့အချစ်ဆုံးမဆိုတဲ့တငယ်ချင်းနာရီမိတ်ဆွေနာရီတွေဆိုရင်လုံးဝမသွားပြပြီးမသွားပြတဲ့အပြင်ကိုအိမ်မှာကဘာပြတ်နေလားလာနှုတ်ဆက်မှာဆိုလို့ဆိုပြီးတော့အဲ့လိုဖုန်းကြီးပါပင့်ပေးရတယ်ထက်ကအမေရလေအရန်ကြောက်တက်တာကြောက်တက်တာတော့တော်တော်ကြောက်တက်တာအမေကဖုန်းကြီးပြင်ပေးပြီးတော့ဟိုကို့ဘောနော်ဟိုဖုန်းလုံးတရားတွေနာခိုင်းပြီးလို့ရှိရင်အိမ်မှာဖုန်းကြီးတရားပြင်ပြီးတော့အဲ့လိုမျိုးလှုပ်ခိုင်းအနာရေးကူညီနာသွားပြီးတော့နာရေးပို့ဖို့နေနေတာမပို့ဘဲနဲ့အိမ်မှာတော့မှအဲ့လိုမျိုးရောက်ရခတ်နေတဲ့လူတယောက်အနေနဲ့ထက်ကိုထက်မကြိုက်ဘူးကို့ကိုကိုအားမလို့အားမရဖြစ်လာတယ်ပြီးတော့နောင်နာလဲရတယ်ငါသားကိုရင်ဆိုင်မယ်ပေါ့အရန်ကြောက်တဲ့အရာကိုရင်ဆိုင်ကြည့်မယ်ဆိုပြီးတော့မှကိုတွန်းကိုရဲ့အားရလဲပါတယ်ကိုတွန်းကိုနဲ့အဖော်မဲ့ဆောင်တခြင်းရိုက်ပြီးနောက်ပိုင်းမှာအကူကလုံးဝခုံအားမဟုတ်ဘူးဘယ်လိုပြောမလဲဆွဲမခုံညီမလေးလာပါလောက်ပါလုံးဝမပြောစိတ်ဝင်စားလာညီမလေးကြောက်တဲ့အခုလုံးကြောက်တဲ့ကြရတယ်အားလေးတစ်ခုပဲပေးတယ်အာလာပါလာပါဘယ်တော့မှမခုံဒါပေမဲ့ထက်စိတ်ကိုထက်ပြင်ဆင်တယ်အကူပြောတဲ့စကားလေးတချို့နားထောင်ပြီးတော့မှโอเคအကြောက်ဆုံးဟောင်းရင်ဆိုင်ကြည့်မယ်ဆိုပြီးသွားကြည့်ရဲ့အချိန်မှာပထမပိုင်းကြောက်တယ်ပြီးအိတ်တောင်အိတ်မပြောဘူးตั้วปู่พี่เห็นดิไอ้ไอ้เยอะอะอะลุอะลุอะลุเนี่ยล้าเนี่ยฉี่ล้าได้เฉยมาတော့อสินดีกว่าดิตุ๊ๆญาติတွေก็เอ่อนายโหมาตาตะข่าวจ้องเสยก็หึล่ะเข้าป่าวเข้าได้เนาะเอ้ยจ้องเสยก็
အမတတစ်ခေါက်ကျောင်းဆယ်ခေါက်ဆိုရဲအတိုင်းပဲပေါ့နော်တစ်ခေါက်သွားရင်သွားတယ်လို့အထအချစ်ပါအချစ်အချစ်ဆိုတော့လေအဲ့မှာစသီးတာနာကူမှာစသီးတာအချစ်ဆိုတော့အဲ့ကြီးစားရတာပြောတာမဟုတ်ဘူးနော်လူတယောက်နဲ့တယောက်ရဲ့ချစ်ချင်းတရားပေါ့အဲ့ဒါလေးကိုတွေ့ရတယ်မေတ္တာကြီးလည်းတွေ့ရတယ်ချစ်ချင်းတရားကြီးလည်းတွေ့ရတယ်ပြီးတော့တောကကြီးလည်းတွေ့ရတယ်အများကြီးပေါ့နော်တန်ဝေကကြီးလည်းရတယ်အများကြီးရခဲ့တဲ့နေရာလေးတစ်ခုဆိုတော့မနေ့ကပြန်သွားတဲ့အချိန်မှလည်းထုံနီလကောင်းပဲအဲဟိုပြန်ပြီးတော့မှစိတ်ထဲမှာဟိုတတ်ဝင်ပြီးတော့မှပြန်ပြီးတော့အရင်တော့ရခဲ့တဲ့တန်ဝေကကြီးအတိတွေပြန်ရလာတာပေါ့ပြန်ပြီးအမှတ်ရတာ